ကျိုးတွေကกระดูกလူမျိုးတွေရဲ့အချောင်းကိုတင်းဆက်ပေးသောမှာဖြစ်ပါလေ။ခနန်းတဲ့กระดูกကမျိုးနွယ်တူပဲဖြစ်ပါလေ။กระดูกစကလုံးအချူကกระချင်းစကလုံးနေနဲ့တူညီราวလဲတွေးရပြီးတော့กระချင်းလူမျိုးนี่ဆက်ဆက်မှုရှိကောင်းရှိနိုင်ပါလေ။အချူကတကောင်းခိပြုလူမျိုးတွေကနေဆင်းသက်တယ်လို့ယူဆကြပြီးတော့သူ့တေသနာပြုလုပ်ရက်လဲရှိပါလေ။กระดูกလူမျိုးတွေကဝင်းတောကောလင်းထီးကျိုင်ကတာအင်းတော်ဘန်းမောက် ပင်လ like ေဘူးအင်းတော်ကြီးအိုင်ဝင်းကျင်းတို့မှာရှမ်းပြည်လူမျိုးတွေနဲ့ရှင်တွဲပြီးတော့နေထိုင်ကြပါရယ်အမျိုးစုဟာဗုဒ္ဓဘာသာဝင်တွေဖြစ်ကြပြီးတော့ယူတာအေးချမ်းစွာနေထိုင်ကြလို့အချို့ကတော့ဆင်ဖမ်းပြီးအတက်မွေးကြတယ်ဂရုလူမျိုးစုပြီးတော့တက်မှတ်ဖို့ဘာသာစကားလည်းတခုပဲရှိပါရယ်မြန်မာဘာသာစကားနဲ့ क्वे ပြပြီးတော့စာပေရင်ချင်းမှုအဝေးအဆန်းအစားအသောက်ပွဲလမ်းသဘင်တို့မှာဗမာလူမျိုးတွေနဲ့အတူတူပဲဖြစ်ပါရယ် အခုအခါမှာတော့ပျောက်ကွယ်လူနှီးမောင်းတောင်ဖြစ်နေပါပြီဂရုလူမျိုးတွေဟာရှေးကျလာတဲ့တက်လူမျိုးစုများစုမပေါင်းဝင်ပြီးတော့အဲ့ဒီလူမျိုးစုဝင်လူမျိုး၄၅မျိုးထဲမှာလူဦးရေအများဆုံးလေးဖြစ်ပါတယ်1930ခုနှစ်သက္ကောင်းစရင်းတွေအရလူမျိုးအချင်းလူဦးရေ3600ခန့်ရှိပြီးတော့ဂရုဘာသာစကောင်းဘိုး교수တွေကဦးရေဟာ2000လောက်ပဲရှိပါတယ်ပုဂံခေတ်တောက်စားတွေမှာသူတို့တွေကို ကန်တူးလိုရေးသားဖော်ပြပြီးတော့တရုတ်မှတမ်းမှာတော့ချိုင်းတူးလိုရေးသားဖော်ပြထားတာတွေ့ရပါတယ်ပုဂံခေတ်ကျောက်စာတွေအရဂရုတို့ဟာတကောင်းမြို့ပုံဝင်းချင်းမှာတင်းတွဲပြည်နဲ့မူးမြောင်အထက်ပိုင်းတပင်းဒေတာတွေမှာနေထိုင်ကြတယ်လို့သိရပါတယ်73/2အအိုးပိုင်းပုဂံခေတ်အတွင်ကမြမောင်းနိုင်ငံအလယ်ပိုင်းမှာမြို့ပြကြီးဝါတည်ချောင်ခဲ့ပြီးတော့မြမောင်းတွေဟာမြောက်ဘက်ကိုပြန့်နှံ့ရွှေပြောင်းနေထိုင်ကြရမှာဂရုဒေတာစုပြီးတင်းတွင်းခဲ့ကြပါတယ် မြမိုင်းငှက်ထက်ပိုင်းကိုဖြီးဖြီးရှာတော့တိုက်ခိုက်သိမ့်ယူပြီးတဲ့နောက်ဂရုလိုဟာဝင်းသူတီသားအနိမျောက်ဖက်ကိုတပြေးပြေးရွှေ့ပြောင်းနေထိုင်လာကြပါလေအခုခါမှာတော့ကသားခင်းအတွင်မှာရှိတဲ့ဧရာဝတီမြစ်အနောက်ဖက်ကန်တီသားမှာအများဆုံးတွေ့ရပါလေမျောက်ဖက်ဗမောခရိုင်းမြကြီးနားခရိုင်းနဲ့အနောက်မျောက်ဖက်အထက်ချင်းွင့်ခရိုင်းအထိပြန့်နှံ့နေထိုင်ကြပါလေအရင်တုန်းကတော့စားပေမရှိခဲ့ပါ우 အခုအခါမှာတော့ဒေတာရဲစာပေပညာရှင်ဦးထွေးမောင်ကျော်ဘာသာဗေဒပညာရှင်ရဲ့ဂျိုးပတ်မှုနဲ့စာပေတွေပေါ်ပေါက်လာပါပြီ။ဂရိယွန်စာရင်းနီးစနစ်ပါကဘာကလက်ခံထားတဲ့နောက်ဆုံးမှာတရအရလုံး90နှစ်ရေးရတဲ့စာရင်းနီးစနစ်ပါ။တင်ရလွယ်ကူပြီးတော့အတူဆုံးနေရင်လည်းရေးနိုင်တယ်။ကဘာမမရှိတဲ့ဘလို့စကားကိုမဆိုရေးသားနိုင်ပါရင်ရှင်းရခင်ကတည်းကမြန်မာမင်းကြီးလာရောက်ခန်းဖြစ်အမှုထမ်းခဲ့ကြပြီးတော့တီဘောမင်းပါတော်မူတဲ့အသည့် ကရုတရင်လေးတီးတန့်ရှိခဲ့ပါတယ်။ဘရင်ဘန္နာအတွက်ရွှေကုံးဆက်သားရတဲ့အ ད ွဲ့ရွှေဝင်ရာရုကိုထမ်းဆောင်ရတဲ့လူမျိုးလေးဖြစ်ပါတယ်။အလောင်းမင်းတရားလူလူတီမြားရဲ့ဂရုလူမျိုးဦးအောင်စီဟာလေးမြမကြီးတောင်စုမပြိုကွဲအောင်ဆောင်ရွက်ခဲ့သလိုဒုတိယအင်္ဂလိပ်မြန်မာစစ်ပွဲအပြီးမှာကချင်တယုတ်နယ်ရှမ်းစော်ဘွားတွေဟာမြန်မာပြည်အထက်ပိုင်းကိုသိမ်းပိုက်ဖို့မဟာမိတ်ဖွဲ့ပြီးတော့ဂျိုးပန်းမှုပါတယ်။အဲ့ဒီအချိန်တုန်းကကချင်ဂရုစစ်ပွဲဟာ ကရုတို့အောင်ဝဲစင်နိုင်ခဲ့သလိုတရုတ်မြမစ်စ်ပွဲမှာလည်းမြမနေပြည်တော်ကနေတိုက်ခိုက်မအောင်နိုင်တဲ့စစ်ပွဲကိုကရုသူရဲကောင်းဦးကွတ်တီရဲ့စိတ်ချက်စစ်စင်ကြီးနဲ့အောင်မြင်ခဲ့ပါတယ်။တရုတ်ကောင်းဆောင်ငဆက်ကျင်းကိုသူ့ငေသားတွေကိုယ်တိုင်းခေါင်းဖြတ်ဆက်သားခဲ့ရတဲ့အသည့်စိတ်သက်စစ်စင်ကြီးအောင်မြင်ခဲ့တာပါ။အဲ့ဒီစစ်ပွဲနှစ်ပွဲမှာကရုတိုင်ရင်သားတွေအောင်ဝဲစင်ခဲ့ပြီးတော့အခုပြောင်စုမှာကချင်ရဲ့ရှမ်းပြည်နယ်ပေါဝင်နေခြင်းမှာနောက်ဆုံးစစ်ပွဲဖြစ်တဲ့တရုတ်မြမစ်စ်ပွဲမှာတော့ ကရူအမျိုးသားတွေအကြအရှုံးများခဲ့ပါတယ်။နုနယ်ရည်စွေးနှွေးချိန်မှာဗိုလ်ချုပ်အောင်ဆန်းကကရူတိုင်းယနာတွေကိုညှိနှိုင်းခြင်းမရှိဘဲနေ။ကရူ네မျိုးကချင်းပြင်းတွေတတ်မှတ်ပြီးလိုက်ပါတယ်။အင်္ဂလိပ်လက်ထက်မှာစပြီးတော့ကရူတိုင်းယနာတွေဟာစီယုံရေးပြုခွဲခဲ့ပြီးတော့နိုင်ငံရေးနယ်ပယ်မှာစိတ်ဝင်စားမှုနှေးခဲ့ကြပါတယ်။ 1990ရွေးကောက်ပွဲမှာတော့ပါဝင်နိုင်ခဲ့ပေမယ့်2010နဲ့2015ရွေးကောက်ပွဲကလူတိုင်းကလားလှတ်တော့ကိုယ်စားလေဒီဝင်ရောက်ရှင်းပြနိုင်ခြင်းမရှိခဲ့ပါဘူးလက်ရှိမှနိုင်ငံရေးပါတီတိောက်နိုင်မယ့်အလားအလာလဲနေနေပါသေးတယ်လူမျိုးစုတိုင်းရင်းသားကောင်းဆောင်ကောင်းလိုအပ်နေပြီးတော့လက်ရှိလူငယ်တွေစီရင်ပြီးတော့တိုင်းရင်းသားတွေပြန်လည်စည်းလုံးအောင်စတင်ဆောင်ရွက်နေကြပါသေးတယ်ဆိုတာကိုတင်ဆက်ပေးရင်းဒီနေ့မှကျမတို့ရဲ့တင်ဆက်မှုတို့တော့နောက်နေ့ပဲဇာတ်ကားပြန်ပြပါရှင့် ကျမတို့ရဲ့ Korea Plot Channel မှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆမတန်အွန်တိုင်းကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။နောက်ထပ်လည်းကျမတို့ရဲ့ Korea Plot Channel